တဲ့ညအားလုံးပဲမင်္ဂလာပါဒီနေ့အတွက်နေ့စဉ်သတင်းတွေကိုတင်ဆက်ပေးရောမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ရေပောင်းလိုင်းစဉ်စစ်ဆေးထုတ်ပေးခြင်းတွေကိုအွန်လိုင်းကနေစာရောက်မှုပြန်လည်စတင်မယ်ဆိုတဲ့သတင်းသိန်းနေရာအထက်ငွေပေးချေမှုတွေကိုဘန်စနစ်ဖြစ်တာပေးချေဖို့ဘဟုဘန်ကထုတ်ပြန်နေဆိုတဲ့သတင်းအစရှိရဲ့နေ့စဉ်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ပူးဆောင်သတင်းတစ်ပုဒ်အနေနဲ့ရေပောင်းလိုင်းစဉ်စစ်ဆေးထုတ်ပေးခြင်းတွေကိုအွန်လိုင်းကနေစာရောက်မှုပြန်လည်စတင်မယ်ဆိုတဲ့သတင်းမှာCOVID-19 ရောဂါကာကွယ်တားဆီးထိန်းချုပ်ရေးလုပ်ငန်းတွေအတိုင်းအတာတစ်ခုအထိဆောင်ရွက်နိုင်ခဲ့ပြီဖြစ်တာကြောင့်ရန်ကုန်တိုင်းဒေသကြီးဦးစီးမိုးရုံးလက်အောက်ခံရုံးနေအားလုံးမှာရေမောင်းလိုင်စင်စစ်ဆေးထုတ်ပေးခြင်းလုပ်ငန်းတွေကိုအနွေပါရှိရကစတင်ပြီးတော့အွန်လိုင်းဘွတ်ကင်စနစ်နဲ့ပြန်လည်ဆောင်ရွက်ပေးသွားမှာဖြစ်တယ်လို့သိရပါတယ်။ကုန်လန်းပို့ဆောင်ရေးဦးစီးဌာနက COVID-19 ရောဂါကိုပုံမှန်ထိရောက်စွာကာကွယ်ထိန်းချုပ်နိုင်ဖို့အတွက်နေပြည်တော်တိုင်းဒေသကြီးနဲ့ပြည်နယ်တို့မှာရှိတဲ့ကုန်းလန်းပို့ဆောင်ရေးဦးစီးဌာနတွေဖြစ်တဲ့ခရိုင်ရုံးတွေမှာလူစုလူဝေးနဲ့ဆောင်ရွက်ရတဲ့ရင်းစည်းကမ်းလမ်းစည်းကမ်းအသိပညာပေးသင်တန်းတွေရင်းစည်းကမ်းတွေနဲ့ဆက်လင်းပြီးတော့ရေမောင်းလိုင်းစင်ဖြည့်ဆို့ခြင်းလုပ်ငန်းတွေကို2020ခုနှစ်စက်တင်ဘာ3ရက်ကစပြီးတော့ခေတ္တရပ်ဆိုင်ထားခဲ့ပါတယ်။ဝန်ဆောင်မှုလုပ်ငန်းတွေခေတ္တရပ်ဆိုင်ခဲ့ရာကြောင့်ရေမောင်းလိုင်းစင်ဖြည့်ဆို့မဲ့သူများပြားလာနိုင်ပြီမဲ့လေ COVID-19 ကူးစက်ပြန့်မမှုမရှိစေဖို့နဲ့လူစုလူဝေးများပြားခြင်းတွေမဖြစ်စေဖို့အတွက်social distancing နဲ့အညီလိုင်းနာဆောင်ရွက်ရမှာဖြစ်တာကြောင့်ရန်ကုန်တိုင်းဒေသကြီးရုံခွဲရွာသားကြီးတနေရာထဲမှာခါဝေးရင်မောင်းလိုင်းစင်ဂါကြီးရင်မောင်းလိုင်းစင်ငါရင်မောင်းလိုင်းစင်အစ်စ်ဖြည့်ဆို့သူတွေနဲ့ရေစီကန်းလမ်းစီကန်းပညာပေးသင်တန်းတယောက်လိုသူတွေအတွက်လည်းစီစဉ်ဆောင်ရွက်ပေးသွားမှာဖြစ်တယ်လို့သိရပါတယ်ရင်မောင်းလိုင်းစင်ဖြည့်ဆို့လိုသူတွေနဲ့ရေစီကန်းလမ်းစီကန်းပညာပေးသင်တန်းတယောက်လိုသူတွေအနေနဲ့ဖြည့်ဆို့ရမယ့်နေ့ရက်နဲ့သင်တန်းတယောက်မဲ့ရက်ကိုနိုဝင်ဘာ9ရက်ကစတင်ပြီးတော့ရခိုင်အတိုင်း www.rt80.government.mm website မှာ online booking အနည်းဆုံးရက်ကနေပြီးတော့အများဆုံး30ရက်အတွင်းတိုတင်ရယူနိုင်မည်ဖြစ်တယ်လို့သတင်းရရှိပါရရှင်ဆက်လက်ပြီးတော့သိန်း100အထက်ငွေပေးချေမှုတွေကိုဘဏ်စနစ်နဲ့သာပေးချေဖို့ဘဟုဘဏ်ကထုတ်ပြန်နေဆိုတဲ့သတင်းမှာတဲ့သိန်း100ထက်ပိုတဲ့အရောင်းဝယ်ဝန်ဆောင်မှုလုပ်ငန်းမှန်သမျှကိုဘဏ်စနစ်အသုံးပြုပြီးတော့ digital ငွေပေးချေမှုနည်းလမ်းတွေနဲ့ဆောင်ရွက်ကြဖို့ဗဟိုဘဏ်ကနိုဝင်ဘာ3ရက်နေ့ညပိုင်းကထုတ်ပြန်လိုက်ပါတယ်။ငွေပေးချေမှုစနစ်တွေပုံမှန်ထိရောက်စွာအကောင့်ထဲပေါ်ဖို့အလုံးကရှင်းထုတ်ဆောင်ရွက်စီစဉ်ဖြစ်တယ်လို့ဗဟိုဘဏ်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခြေခံပစ္စည်းနဲ့ကုန်ပစ္စည်းရောင်းခြင်းဝယ်ခြင်းလွှဲပြောင်းခြင်းတွေအတွက်ငွေပေးချေမှုဝန်ဆောင်မှုအတွက်ငွေပေးချေမှုနဲ့အခြားငွေပေးချေမှုတွေပြုလုပ်ရမှာတစိမ့်ကိုငွေသားနဲ့ပေးချေမှုကိုစက်သိန်း100ထက်မပိုစေဖို့ကန့်သက်ထားပြီးတော့ဒီပမာဏထက်ပိုတဲ့ဒီသည့်ပေးချေမှုတွေအတွက်မဆိုဘတ်စနစ်အသုံးပြုပြီးတော့ digital ငွေပေးချေမှုနည်းလမ်းတွေနဲ့ဆောင်ရွက်ကြဖို့အတိပေးထားတာဖြစ်ပါတယ်စက်သိန်း100ထက်ပိုတဲ့ငွေပေးချေမှုတွေကို digital ငွေပေးချေမှုနည်းလမ်းတွေနဲ့ဆောင်ရွက်ရမှာ mobile ဘဏ်လုပ်ငန်း internet ဘဏ်လုပ်ငန်းနဲ့ပေးချေခြင်းဘဏ်ကတ်တွေနဲ့ပေးချေခြင်းချက်လက်မှတ်ငွေပေးအမိန့်လွှာ POA နဲ့ပေးချေခြင်းစည်ရင်းပြောင်းပေးချေခြင်း account transfer နဲ့ငွေသားနဲ့ဘဏ်ကိုပေးသွင်းပြီးတော့ငွေပေးသွင်းပြီးကြောင်းစာရွက်စာတွေအထောက်အထားတွေတင်ပြပြီးတော့ငွေပေးချေခြင်းနည်းလမ်းတွေကိုအသုံးပြုရမယ်ဆိုပြီးတော့လည်းဘဟုဘဏ်ကထုတ်ပြန်ထားပါတယ်အဆိုပါအမိန့်ကြော်ညာစာကထုတ်ပြန်တဲ့နေ့ကစပြီးတော့အကျိုးတက်ရောက်စေရမှာဖြစ်ပြီးတော့လိုက်နာရန်ကြောက်ွက်မယ်ဆိုရင်တည်ဆဲဥပဒေတရရဲ့အရေးယူခြင်းခံရမှာဖြစ်တယ်လို့လည်းထုတ်ပြန်ထားပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်ကတော့အဝေးပြေးကုန်စည်ပို့ဆောင်ရေးမော်တော်ယာဉ်တွေအတွက်73စီတွေရောင်းချရဲဆိုတဲ့တဲ့မှာအဝေးပြေးကုန်စည်ပို့ဆောင်ရေးမော်တော်ယာဉ်တွေနဲ့ကုန်သစ်တာတင်မော်တော်ယာဉ်တွေအတွက်နိုင်ငံတော်မှာရှိတဲ့တက်မှတ်ထားတဲ့73စီအယောင်ဆိုင်တွေမှာတက်တာတဲ့နှုံထားတဲ့73စီတွေရောင်းချပေးလျက်ရှိရလို့ရန်ကုန်မြို့မှာရှိတဲ့ BOC 73စီအယောင်ဆိုင်ကနေပြီးတော့တည်ရပါတယ်မြန်မာနိုင်ငံတော်ဗဟိုဘဏ်ကပြင်ပပေါင်စည်ထက်ရောင်းနေပြီးတော့ဈေးကြိုင်လေးလံစနစ်နဲ့အမေရိကန်ဒေါ်လာတွေရောင်းချခဲ့ရမှာမြန်မာနိုင်ငံကုန်သစ်တာတင်မော်တော်ယာဉ်များအသင်းကပြည်ပက73စီဝယ်ယူတင်သွင်းဖို့အမေရိကန်ဒေါ်လာ10,000ရရှိခဲ့လို့သိရပါတယ်။အထူးရရှိခဲ့တဲ့အမေရိကန်ဒေါ်လာ10,000ကိုပြည်ပက73စီဝယ်ယူတင်သွင်းခဲ့ပြီးတော့ယခုအခါနိုင်ငံတော်မှာရှိတဲ့73စီအယောင်ဆိုင်50ဆိုင်ကနေပြီးတော့တက်တာတဲ့အထူးစည်းနှုန်းတွေနဲ့73စီတွေရောင်းချပေးလျက်ရှိကြောင်းအထူးတို့ရောင်းချပေးရမှာအများအားဖြင့်တော့ထို့သို့ရောင်းချပေးရမှာအများအားဖြင့်တော့ဒီဇယ်စီးပွေကိုရောင်းချကြပြီးတော့နိုင်ငံတော်ကသတ်မှတ်ပေးထားတဲ့အခြေခံစည်းနှုန်းအပေါ်73စီတည်ပို့စီဘောင်းကရောင်းချတာဖြစ်တဲ့အတွက်73စီတစ်ဆိုင်တစ်ဆိုင်ဈေးတို့အနည်းငယ်ကွာခြားမှုရှိနိုင်တယ်လို့သိရပါတယ်။
ယခုအခါတက်တာအထူးစင်းနှုတ်နဲ့ရောင်းချပေးတဲ့73စီအယောင်ဆိုင်နေမှာအဝေးပြေးကုန်စီပို့ဆောင်ရေးမော်တော်ယာဉ်နဲ့ကုန်တက်တာတဲ့မော်တော်ယာဉ်ကြီးတွေသာမကမော်တော်ယာဉ်ငယ်များလည်း73စီလာရောက်ဝယ်ယူမှုရခိုင်ကားထက်ပုံမများပြလာရလို့သိရပါတယ်။အထက်အပြင်အဝေးပြေးကုန်စီပို့ဆောင်ရေးမော်တော်ယာဉ်တွေနဲ့ကုန်တက်တာတဲ့မော်တော်ယာဉ်တွေနီးတူပင်လယ်ငါးဖမ်းလုပ်ငန်းက၅ဖမ်းလေးအတွက်လည်းတက်တာရဲ့နှုံထားတဲ့73စီရဲ့ဝယ်ယူရရှိနိုင်စေဖို့သက်ဆိုင်ရာအစိုးရအဖွဲ့အစည်းတွေနဲ့ပုဂ္ဂလိကလုပ်ငန်းရှင်တွေပူးပေါင်းပြီးတော့စီစီဆောင်ရွက်ပေးထားတယ်လို့သတင်းရရှိပါရဲ့ရှင်။ဆက်လက်ပြီးတော့ Marvel စကားရိုက်ကူးပြီးတော့နှစ်လအကြာမှကိုရီးယားကိုပြန်လာခဲ့တဲ့ဘတ်ဆိုဂျွန်ဆိုတဲ့တဲ့မှာ။နိုဝင်ဘာ2ရက်နေ့နေ့လယ်မှာဘတ်ဆိုဂျွန်ကအင်ချုံအပီပီဆိုင်ရာလေဆိပ်ကိုရရှိလာခဲ့ရဖြစ်ပါတယ်။အမင်းသားက Marvel စကားရိုက်ကူးပြီးတော့နှစ်လအကြာမှအင်္ဂလန်ကနေပြီးတော့ကိုရီးယားကိုပြန်လည်ရောက်ရှိလာတာပါ။သူရောက်ရှိလာချိန်မှာတော့ Orson Entertainment ကပတ်စိုဂျွန်ကသူ့ရဲ့အစီအစဉ်ထားရဲ့ကူရဲတွေနဲ့အခြားအချိန်စရာတွေကြောင့်အပြန်လာခဲ့ပါပါလို့ပြောကြားထားပါတယ်။အမေသားပတ်စိုဂျွန်ကဒီစကားအတွက်ကိုရဲ့ကူရဲတွေအားလုံးကိုပြင်းပြသေးခြင်းရှိမရှိမသိရသေးပဲနဲ့တောင်ကိုရီးယားမှာစီစဉ်ထားတဲ့အစီအစဉ်တွေပြီးစီးပါကရဲ့ကူရဲကိုပြန်လည်စတင်သွားမှာလားဆိုတာကိုလည်းရှင်းရှင်းလင်းလင်းမသိရသေးပါဘူး။ရခိုင်ကတဲ့တင်အတိုင်း Marvel စကားနဲ့ပတ်စိုဂျွန်ရဲ့ဇက်ကောင်အမည်ကိုထုတ်ဖော်ပြောကြားခြင်းမရှိသေးပါဘူး။ဒါပေမဲ့မင်းသားပတ်စိုဂျွန်ကဒဲမာပဲစကားမှာပါဝင်သွားမှာဖြစ်ကြောင်းသတင်းတွေထွက်ပေါ်လျက်ရှိတာဖြစ်ပြီးတော့ IMDB မှာပတ်စိုဂျွန်ရဲ့နာမည်ကိုတင်ညာထားခဲ့ရလည်းဖြစ်ပါရဲ့ရှင်။နောက်ဆုံးသတင်းဒီပုတ်ကတော့မင်းသားဆိုဂျီဆပ်နဲ့ရှင်ဆွန်ရွန်ဒိုကိုအတူမြင်တွေ့ရအောင်မဲ့ထောက်တော့လောရာဒရမာဆိုတဲ့သတင်းမှာပရိသတ်တွေအားပေးကြတဲ့မင်းသားနှစ်လက်ကို MBC ရဲ့ဒရမာအသစ်တစ်ခုမှာအတူတူမြင်တွေ့ရတော့မှာပဲဖြစ်ပါတယ်။ဒရမာနာမည်ကတော့ဒေါက်တာလောရာဖြစ်ပါတယ်။ဖီလင်းစရောက်တွေမှာတရုတ်ဆောင်ပြီးတော့ပရိသတ်တွေရဲ့အားပေးမှုကိုအရရှိထားတဲ့မင်းသားရှင်ဆွန်ရော့ခ်ရဲ့အေဂျင်စီကတော့ဒီဒရမာရဲ့မှာပါဝင်မဲ့အကြောင်းကိုအတည်ပြုပေးထားပြီးပါပြီ။အလားတူပဲဒရမာလောကကနေအနားယူနေတဲ့ပရိသတ်တွေမတွေ့ရတာအကြံနေပြီဖြစ်တဲ့မင်းသားဆိုဂျီဆော့ကလည်းဒီဒရမာရဲ့မှာပါဝင်မှုအတည်ပြုပြီးဖြစ်ပါတယ်။ဇလန်းကတော့ဆေးမှုကင်းဒရမာအမျိုးအစားဖြစ်ပြီးတော့ခွဲစိတ်မှုတစ်ခုကြောင့်မလို့ပိုင်ဆိုင်သမျှအရာအားလုံးဆုံးရှုံးလိုက်ရတဲ့ Genius ခွဲစိတ်ဆရာဝန်တစ်ယောက်နဲ့အဲ့ခွဲစိတ်မှုကြောင့်တဝဲသောမိသားစုဝင်ကိုဆုံးရှုံးလိုက်ရတဲ့အစိုးရအရှိနေတယောက်ရဲ့ဇလန်းမျက်ဖြစ်ပါတယ်။သူတို့နှစ်ဦးပူးပေါင်းပြီးတော့လူတယောက်ရဲ့အသက်ကိုငွေကြေးဆွစီပိုင်ဆိုင်မှုနဲ့တံမိုးဖြတ်ဖို့စူးစမ်းသူတွေကိုအပြစ်ပေးကြမှာဖြစ်ပါတယ်။ဆိုဂျီဆော့ကတော့ဟန်ယီဟန်ဆိုတဲ့ဇယုတ်ကလည်းတရုတ်ဆောင်မှာဖြစ်ပါတယ်။ဟန်ယီဟန်ကတော့အထွေထွေခွဲစိတ်မှုမှာရောရင်ကောင်းပိုင်းဆိုင်ရာခွဲစိတ်မှုမှာပါနှစ်ထပ်ကွန်းကျွမ်းကျင်တယောက်တဲ့ပါရမီရှင်ခွဲစိတ်ဆရာဝန်ဖြစ်ပါတယ်။ရှင်ဆွန်ရော့ကတော့ Honor's Hand Company ရဲ့အာရှရုံးခွဲဥက္ကဋ္ဌဂျေရန်လီရဲ့နေရာကပါဝင်သရုပ်ဆောင်မှာပါ။အဲ့ဒီကုမ္ပဏီကတော့ရင်းနှီးမြှုပ်နှံမှုနဲ့ lobby လုပ်ပေးတဲ့နေရာမှာအထူးပြုဝန်ဆောင်မှုပေးတဲ့ကုမ္ပဏီဖြစ်ပါတယ်။ဂျေရန်လီကသူ့ရဲ့စကားတစ်ခုအပြုအမူတစ်ခုနဲ့အရာအားလုံးကိုထိစုံနိုင်စွမ်းရှိပြီးတော့ကိစ္စတစ်ခုအောင်မြင်ဖို့အတွက်ကိုလည်းဘာမဆိုလုပ်လို့ရှိသူပဲဖြစ်ပါတယ်။ဂျေရန်လီကခံမရခက်ခဲသူဖြစ်ပြီးတော့ဒီဒရမာတွေကအရေးကြီးတဲ့အစရုပ်တစ်ခုလည်းဖြစ်တယ်လို့ဆိုထားပါတယ်။ဆလန်ကိုတော့ Mr. Temporary ကိုရေးသားပေးခဲ့တဲ့ Jan Hong ချောကရေးသားပေးထားပြီးတော့ Director ကတော့ Heiji, The Village Akira Secret နဲ့ Eiji Mero ကိုရိုက်ကူးပေးခဲ့တဲ့ Lee Young Sook ကအကူပေးမှာဖြစ်ပါတယ်။ Dr. Laura ကတော့အပိုင်း16ပိုင်းပါဝင်မှာဖြစ်ပြီးတော့2022ခုနှစ်ရဲ့ပထမနှစ်ဝက်အတွင်းမှာ MBC ရုပ်သံလိုင်းကနေထုတ်လွှင့်ပြသသွားမယ်လို့လည်းသိရပါရဲ့ရှင်။ဟုတ်ကဲ့ပါဒီကနေ့အတွက်နိုင်စင်တဲ့အစီအစဉ်ကိုဒီမှာပဲညှနာချင်ပါတယ်ပရိသတ်များအားလုံးလည်းရွှေလန်းချမ်းပြည့်အနေနဲ့ဒီနေ့ဖြစ်ပါစေရှင်